ကြည့်လိုက်ရတာတော့နော်။ချက်နေနေတာ။ဟုတ်လားနော်။ကိုယ်ပြေးပါဦး။ကိုယ်ရမစဲ။အဖမ်းတော့လေ။ကိုယ်။အဖမ်းဆို။ဟာ very good ဒီပါ။ဟုတ်ပါ။အာ那不是吧那么拍摄吧စာပေချင်းစစ်ဖိုက်ပါစာပေချင်းဖိုက်စစ်ပါစစ်ဖိုက်စစ်ဖိုက်ဒီဦးတော်ဝင်လာတော့တော်ပါလားဘုဘူးရေဘုဘူးဆက်ပြီးအမဖိုက်စစ်ပါလက်စီကြီးလက်စီကြီးဝင်လာတော့ဟုတ်တယ်ဘောကြီးဖိုက်စစ်ပါဖိုက်စစ်ပါဆက်ပြီးအမဖိုက်စစ်ပါမှာဘီရတော့ဆုံးပါခွေးဘူးပဲခွေးဘူးလေဘာလဲစာမောင်ပါပါဘာမဆစ်ဆဲပါမှာခွေးခွေးနဲ့ခွေးဖြစ်သွားလို့ဗျာအာ7 7 7ပါအမစစ်ဆဲပါမှာစစ်ဆဲပဲစစ်ဆဲပါမှာဒီမှာနိုင်ငံအကောင်းဆုံးရှင်းမှာပဲဒါမျိုးနိုင်ငံအကောင်းဆုံးဒီနေ့နာပဲအကောင်းပါဖောက်ဘူးကွာကောင်းမယ်ဘတ်တူပါလေဆယ်ဘန်အော်ဘတ်တူပါဘတ်တူ7အော်ပါအော်ကောင်းလိုက်တော့ကွာနေနေရေးတော့လာရေးတော့လာလိုက်ညံနေတယ်ပရိုးကမသိဘူးဗျဆယ်မနာလေလိုက်ကညံနေရတဲ့လိုက်ကိုလည်းခိုင်းနေပါဘယ်ရေးဦးပြလိုက်ခိုင်းနေပြပါလို့ကဟုတ်သူကြားတဲ့တဲ့တာကျွန်တော်နည်းအောင်ကာပြီးရမှာသူစောင်းကြီးကမဟုတ်ပါဘူးကျွန်တော်ငှက်ရတဲ့ပါထုတ်တယ်စောင်းနေတယ်ဟုတ်လိုင်းမကောင်းလို့အဲ့လိုပဲငွေလေးငွေလေးလိုင်းမကောင်းလိုင်းမကောင်းပြန်လိုက်တိုင်းတိုင်းရလာဘူးတော့စောင်းမှာဟုတ်သေးတယ်ဘုကစောင်းလာကြီးရတော့အေးရပါဆယ်ဝါကောင်းညီကြဒါပဲဒါကံပြီးစေရအောင်ဘုက်ခွဲရမှာနော်ပြည်ရမီကွာပေါင်းနေတဲ့ပေါင်းနေတဲ့ပေါင်းနေတဲ့ကောင်းတီပါတယ်ဇနေပေါင်းပါတယ်
7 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 7